วก็ปวยมากูได้เมตตาเปียนเท่าแขนตุเรศีงวยจีรีปีวีเกเรตุรกิตัมจาราชจ่ายอาดูวันเย่เล่าเย่ปอกวีบันมูริมยันจันนีบาร์เมลานเซชิยะกาอาดูวันฮะมิโรอังการามาชิเรเมยองตะคุสีเมตตาเปียนเท่าแขนตุเรโกลายังเวเนียร์เนวิงอาเปียนิเกราพิปาร์เเอริงวิสกุตเตยฮะอเมริกันเซตอลาเวนจินเนแตมูญีญาบาร์อาดูวันฮะยุคเก่าเป็นปัจจุบันเสมาชาลามาเปียตาเกเรชินีริจังอดีตกับยังเพ็กกิมเมอร์กิลิดารูกลูเน่หนูเดตุดิอาเซนยุคเก่าเป็นกุศลชิมยังเกียร์ราวะอาดูวันฮะไม่ละสลีเยปุลกเกเรยุคเก่าเป็นปัจจุบันเสมาตั้งเงินน้องอาเล่กันเลยกูมองผู้สูบิงวิสกุลีเปวีเกบูบาร์เอได้เอเคนเออาซูริกาเอริเอชิงเกเรกาอาดูวันเย่เล่าเย่ฮะแม้เวยูเรตบอพเชนีบีเมจูตาปุโรวิบันเกบาร์เอပြီးတော့ရွေးကောက်ပွဲမှာမဲလာပေးရင်နောက်တစ်ကြိမ်ငွေဆက်ကူတွေဝေပေးတဲ့ကိစ္စကလည်းရွေးကောက်ပွဲစည်းမျဉ်းတွေနဲ့ညှိစုံမဲ့အတိတ်ပဲမျိုးဖြစ်နေပါဗျ။ဒူရကီရွေးကောက်ပွဲဥပဒေတွေအရရှင်ပြိုင်သူတွေဟာရွေးကောက်ပွဲနေ့မှာမဲဆွယ်စည်းရုံးမှုဆန်တဲ့အပြုတ်အမူမန္တမြကိုရှောင်လွှဲရမှာပါ။ရွေးကောက်ပွဲကော်မရှင်ကတော့အခုကိစ္စနဲ့ပတ်သက်ပြီးဘာမှတ်ချက်မှမပေးသေးပါဘူး။ရွေးကောက်ပွဲကော်မရှင်ကမဲရလတ်တွေကိုတရင်ဝင်မထုတ်ပြန်သေးပေမဲ့အခုအခါအာတိုဝန်ဟာထောက်ခံမဲ52ရာခိုင်နှုန်းထက်မနည်းရရှိဖို့တေချာနေတာကြောင့်2014ကတည်းကအစပြုခဲ့တဲ့သူ့ရဲ့အာဏာသက်တမ်းကိုဆွဲဆန့်နိုင်တော့မှာပါ။ရွေးကောက်ပွဲမတိုင်ခင်တူရကီမှာငလင်အကြီးအကျယ်လှုပ်ခတ်ခဲ့ပြီးအစိုးရရဲ့ကေဆယ်ရေးလုပ်ငန်းတွေအားနည်းခဲ့တာတူရကီလာယာငွေတန်ဖိုးကတိတိတတ်တာကြန့်စင်ခဲ့တာမျိုးပြဿနာတွေရှိခဲ့တဲ့အချိန်အာတိုဝန်ဟာကွန်ဆာဗေးတစ်မူဆလင်မဲဆန္ဒရှင်တွေရဲ့အားကောင်းကောင်းထောက်ခံမှုတွေနဲ့အတူရွေးကောက်ပွဲမှာအသာစီးအနေအထားကိုထိမ့်သိမ့်နိုင်ခဲ့တာလည်းဖြစ်ပါတယ်။